အခုကျွန်တော်မကွေးမျိုးကိုရောက်နေတယ်ခုကမကွေးနည်းပညာတက္ကသိုလ်ရဲ့ရှေ့မှာဘာလာလို့တာလဲဆိုတော့ဒီ9လပိုင်းအတွက်12လုံးမြောက်3 winner လေးကိုလာဆင်ပြရပဲဖြစ်ပါတယ်အဲ့တော့ကျွန်တော်လည်းတူလိုက်ပြီးတော့ကြည့်လိုက်အောင် 3D printer ဆိုတာကတကယ်ကိုအသုံးဝင်တဲ့စက်တွေပဲဖြစ်ပါတယ်လက်ရှိမိမိတို့ဆောင်ရွက်နေတဲ့လုပ်ငန်းတွေကိုလည်း 3D printer တွေအကူအညီနဲ့ခန်းကဏ္ဍတွေတိုးပွားပြီးတော့ဆောင်ရွက်လို့လည်းရပါသေးတယ် အခုဒီခီးစဉ်မှာကျွန်တော်က 3D printer တွေမဟုတ်ဘူး laser cutter တွေလည်းပါလာပါတယ်အဲ့တော့ laser cutter တွေ 3D printer တွေနဲ့ဘာလုပ်ငန်းတွေလုပ်လို့ရလဲဆိုရင်အခုဒီမကွေးမှာဆိုလို့ရှိရင်ပင်နယ်တွေထုတ်မယ်ပြီးတော့ကားပစ္စည်းထုတ်မယ်ဝယ်လို့မရတဲ့ customize ပစ္စည်းတွေကိုလည်းထုတ်ပြီးတော့သုံးပြုလို့ရပါတယ်တော့ဒါရင်းနဲ့ပတ်သက်ပြီးတော့လုပ်ငန်းတွေတိုးချဲ့ခြင်းတဲ့သူတွေ modernize ဖြစ်တဲ့လုပ်ငန်းတွေကိုပြောင်းလဲခြင်းတဲ့သူတွေကတော့ဒီပစ္စည်းတွေကလုံးဝရွေးချယ်သိတဲ့နေရာမှာပါတယ်ဒါရင်းနဲ့ပတ်သက်ပြီးတော့ creative idea တွေလည်းအများကြီးဖန်တီးလို့ရတာဖြစ်တဲ့အတွက်ကြောင့်နောက်ကြနေလို့တော့မရအောင်တော့ လက်ရှိမြန်မာပြည်မှာတော့ 3D printer ရဲ့အကြောင်းကိုလူတော်တော်များများကသိပြီးတော့မသိသေးတာလေးတွေလည်းတွေ့ရတယ်အဲ့တော့ 3D printer ဆိုတာကတကယ်ကိုအမကန်လုံးနိုင်တဲ့စက်တွေပဲဖြစ်ပါတယ်ဒီစက်တွေက 3 dimension ရှိတဲ့ shape တွေမှန်များကိုလည်းထုတ်လုပ်နိုင်စွမ်းလည်းရှိပါတယ် ဒါဆိုရင် 3D printer တွေရဲ့အကြောင်းကိုတော့နိုင်ငံတည်တော်မယ်လို့ထင်တယ်အားဆိုရင်ကျွန်တော်လည်းဒီလို 3D printer တွေဆင်ဖို့စလိုက်အောင်ကဲအခုဆိုရင်ကျွန်တော်တို့လာကြိုတဲ့သူကိုလည်းကျွန်တော်တို့တွေ့ပြီကျွန်တော်တို့သူ့အိမ်ကိုလည်းသွားနေပါပြီဒီကွာကျွန်တော်ကိုကွန်ပျူတာ PC software တွေနဲ့ 3D ဆွဲဖို့အတွက်အကုန်လုံးကိုအပ်ထားတာပဲဖြစ်ပါတယ်တန်ဖိုးကြီးကာမီကွက်တွေကို repair လုပ်တဲ့နေရာမှာတင့်တော်မဲ့ဆက်ကိုလည်းညီလေးပဲရွေးချယ်ခဲ့ပါပြီးတော့ဒီအတွက်ကိုလိုအပ်တဲ့ accessory မှန်သမျှကိုလည်းကွန်ပျူတာကအစ filament အစုံအကုန်လုံးကိုလည်းစီစဉ်ပေးပါဆိုပြီးတော့လုပ်ငန်းအပ်ထားတာဖြစ်တဲ့အတွက်ကြောင့်အခုချိန်မှာမကွေးမြို့အထိကိုလာရောက်ပြီးတော့ installation service software training တွေရောအကုန်လုံးကိုတွားရောက်တက်ဆင်ပေးခဲ့ပါတယ်တလက်စားတိုင်းနဲ့ဒီလိုကာမီကွက်တွေအတွက်ဆိုရင်တော့မကွေးမြို့မှာတွင်ထူးဆိုပြီးတော့ရှိပါတယ်